Radio NUG ကိုနားဆင်နေကြတဲ့ပရိသတ်များခင်ဗျာအားလုံးမင်္ဂလာပါအခုတင်ဆက်ပေးမယ့်အစီအစဉ်ကတော့စိုက်ပျိုးစီးပွားတောင်သူစကားသံအစီအစဉ်ဖြစ်ပါတယ်ရှမ်းမြောက်ဒေသမှာကုန်စည်နှုန်းကြီးမြင့်လာတာနဲ့လုံသားအခက်ခဲတွေကြောင့်လက်ဖက်ခူးဆွနှုံယော့ကျလာပြီးစက်ရုံတွေပိတ်လာရတဲ့အထိဖြစ်ပွားလျက်ရှိနေပါတယ်ဒီသတင်းကိုမကြီးမုံကပေးပို့ထားပါတယ်လက်ဖက်ချိုးကြောင့်အခါကြောင့်နဲ့လက်ဖက်ဆိုးလုပ်ငန်းများအများဆုံးတည်ရှိတဲ့ရှမ်းမြောက်ဒေသမှာစကိုင်းနဲ့မကွေးမန္တလေးကလက်ဖက်ခူးလောက်သားတွေရောက်မလာနိုင်လို့လက်ဖက်ခူးဆွတ်နှုံးတွေယော့ကျလာတာဖြစ်ပါတယ်လက်ဖက်ခူးဆွတ်နှုံးတွေယော့ကျလာလို့လက်ဖက်လုပ်ငန်းလုပ်ကိုင်ရမှာလိုအပ်တဲ့လက်ဖက်ရွက်စိမ်းကုန်ကျန်းမရရှိတဲ့အတွက်စက်ယုံချို့ပိတ်သိမ်းရတတိဖြစ်လာရတာပါဒီချိန်တွေကိုရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်မှာလက်ဖက်ချိုးကြောက်အခါကြောက်လုပ်ငန်းလုပ်ကိုင်တွေတူဦးကအခုလိုပြောပြပါတယ်လက်ဖက်ချန်တဲ့ချက်မှာဥမာအင်းပြတဲ့ပြည့်ကိုခုမဲ့ဆင်းဥမာဧကမှာဘုဒ္ဓကျင်200ကျော်ထွက်မယ်ဟာကိုဥမာတော့ဝက်ပဲထွက်တယ်ဆိုတော့ဒါကကျွန်တော်ထုတ်လုပ်သူနည်းနဲ့ကတောင်းသူတက်လဲတော့အင်းပြတဲ့ပြည့်ဟိုမရတော့ဘောနော်ဆင်းရတော့ကျွန်တော်ထုတ်လုပ်သူနည်းနဲ့လဲတရက်ကိုဥမာရက်စင်းကျွန်တော်တို့က1000လောက်ချိန်မှာကိုကျွန်တော် 9000 လောက်ပဲချိန်နေဆုံးတယ်ကျွန်တော်ဒီထုတ်လုပ်မှုစည်းလည်းတက်လာတာဘောနော် COP ပေါ့ cost of production နဲ့တက်လာတယ်ထုတ်လုပ်မှုစည်းလည်းတက်လာတယ်ဒီပိတာထုတ်လုပ်မှုလည်းတက်လာတဲ့အချိန်မှာရှင်းမြင်သွားတာဘောနော်အဲဒါမျိုးထုတ်လုပ်မှုနည်းနဲ့ကကျွန်တော်ကစိတ်ုံသမားဆိုတော့ကိုကတင်းပြချက်ပြပဲလဲကျင်တယ်လေအဲဒါမျိုးဒီလက်ဖက်ခုတောင်သူဘက်ကထွက်လာတဲ့လက်ဖက်ထုတ်လုပ်မှုနည်းလာရင်ကျွန်တော်စီမှာလည်းအင်းကြက်ကြီးလည်းပတ်မှုမဖြစ်ဘူးပေါ့အဲ့ဒါတခုရယ်နောက်ပြီးတော့ကျွန်တော်တို့ဒီအဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ဒီဟိုလုံတမားတွေလည်းကျတော့ခါလေးကျတော့ကိုကခိုင်းရတာပြရတာခုနကပြောသလိုဟိုစင်မပြေတော့ဗျအဲ့လိုမျိုးလေးတွေဖြစ်တတ်တယ်ကိုလိုတော့တနေတာလေနောက်ပြီးတော့တချို့ဒီစိတ်ုံတွေလည်းပြေရတဲ့နေရာမျိုးတွေရှိတာပေါ့နော်အဲ့လိုမျိုးလေးဖြစ်တာပေါ့ခုလည်းစင်နေတာဟုတ်လက်ဖက်ရွက်စိမ်းခူးဆွနိုင်တဲ့အနေထားကလုပ်ငန်းလည်းပတ်လို့မရနိုင်လောက်အောင်ထိခိုက်လာတဲ့အတွက်ရှမ်းမြောက်ကလက်ဖက်လုပ်ငန်းလုပ်ကိုင်သူချို့ဟာပင်းတရရွာငန်စတဲ့ရှမ်းတောင်ဒေသဘက်ကိုလက်ဖက်ရွက်စိမ်းရရှိဖို့ရွှေပြောင်းလုတ်ကင်လာကြရပါတယ်ဒီချိန်นี่ก็တော့လက်ဖက်လုပ်ငန်းကျွမ်းကျင်သူတူဦးကအခုလို့ပြောပါတယ်အချို့နေရာတွေမှာရှမ်းမြောက်တို့ဘာတို့ဒီအချို့တိုက်ပွဲဖြစ်တဲ့နေရာတွေတော့ထုတ်လုပ်မှုကနည်းသွားတာပေါ့ဥပမာဆိုလို့ရှိရင်အခုလက်ဖက်ကုမ္ပဏီတွေတော်တော်များများဆိုရင်ရှမ်းမြောက်ကနေပြီးရှမ်းတောင်ကိုဆင်းလာကြတာရှိတယ်လေအဓိကလက်ဖက်အစိုးသမားတွေပေါ့လက်ဖက်အစိုးသမားတွေဆိုလို့ရှိရင်ရှမ်းမြောက်ကနေရှမ်းတောင်ကိုဆင်းလာတာရှိတယ်ရှမ်းမြောက်မှာကျတော့အရင်တော့ဆိုလို့ရှိရင်လက်ဖက်ခူးတဲ့ရာသီဆိုစကိုင်းတွေကတော့လည်းတက်ပြီးတော့ခူးကြတယ်လေခုကြတော့အဲ့ဒါမျိုးတွေကလုံးဝမရှိတဲ့ခါကျတော့လုံသားရှားပါမှုပြဿနာဖြစ်တယ်။အဲ့ဒီအတွက်ကိုခုနလိုပါနော်။သူ့ရဲ့အကျိုးဆက်ကအကုန်လုံးနောက်လျှောက်ပဲလေ။လုံသားရှားပါမှုပြဿနာ၊ထုတ်လုပ်မှုစည်းတွေကြီးမြင့်တဲ့ပြဿနာ၊တည်ယူဖို့ဆောင်ရည်ပြဿနာ၊နောက်ပြီးတော့ကိုတို့ထုတ်ပိုးကုန်ချမ်းပစ္စည်းတွေရဲ့ဈေးနှုန်းကြီးမြင့်လာတဲ့ပြဿနာစသဖြင့်အကုန်လုံးပေါ့နော်။အကုန်လုံးဒီ supply chain တစ်ခုလုံးကအကုန်လုံးဈေးတွေကြီးလာတဲ့ခါကျတော့ဈေးကြီးတာတဲ့ဒီရှမ်းမြောက်မှာအချို့နေရာတွေမှာကလုံးလုံးမရတော့တာပေါ့နော်တိုက်ပွဲဖြစ်နေတဲ့ပြဿနာစစ်ပုံဆက်ဆောင်ရှိနေတဲ့ပြဿနာကြောင့်အချို့နေရာဆိုလက်ဖက်တွေမခူးနိုင်ဘူးလက်ဖက်ထုတ်လုပ်မှုတွေရပ်ထားရတယ်အဲ့လိုအခြေအနေမျိုးတွေရှိတယ်2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဒေါ်လာငွေကြီးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်ကုန်သွယ်မှုလုပ်ငန်းလုပ်ကိုင်သူတွေရဲ့ပို့ကုန်ရငွေတန်ဖိုးကိုဈေးကွက်ပေါက်ဈေးတိုင်းခန်းစား권မပေးတာကြံငွေတန်ဖိုးကျဆင်းလာတာတွေကပြည်တွင်းထုတ်ကုန်လုပ်ငန်းတွေပေါ်မှာအကြီးအကျယ်တက်ရောက်မှုဖြစ်စေပါတယ်ဈေးကွက်ထဲကိုပုံမှန်ပို့ဆောင်ပေးနေတဲ့လက်ဖက်ချင်ဆက်ထုတ်ကုန်တစ်ခုကနှစ်ပေါင်း20တွင်းတစ်ထုတ်ကိုကျ90ဈေးနှုန်းနဲ့အရေးသွေးမပြောင်းလဲပဲဖြန့်ဖြူးနေရကနေအခုလအတွင်းမှာဈေးနှုန်းတက်ခဲ့ရတဲ့အခြေအနေကိုတော့အဲ့ဒီလုပ်ငန်းလုပ်ကိုင်သူတူဦးကအခုလိုပြောပြထားပါတယ်ကျွန်တော်တို့ဟာဆုံးဖြတ်ချက်ချလိုက်တာကဒီရှူးရှဲအထုပ်လေးရဲ့ site ဟာဒီ site လေးပဲဒီ design လေးပဲဒီမူလ authentic ဖြစ်တဲ့ design လေးပဲအများပြည်သူအများတန်းသိနေတဲ့အမြင်အောင်လေးဟာလုံးဝမပြောင်းလဲပဲနဲ့ authentic ဖြစ်ဖြစ်နဲ့တကယ်ပြောင်းလဲရမယ့်အချိန်မှသာပြောင်းလဲမယ်ဆိုရင်ပြည်သူကလည်းတို့တွေကို one man တတလက်ခံမှာပဲဆိုပြီးတောင်းခံခဲ့ရင်လည်းအခုအချိန်မှကျတော့ကျွန်တော်တို့ ingredient ဥပမာ10ခုပိုင်10ခုသလုံးရဲ့ဈေးနှုန်းတွေဟာဘယ်လိုမှကျွန်တော်တို့နှိုင်းလို့ဆွေးနွေးလို့နောက်တစ်ခါကျွန်တော်တို့လည်းစီးယုံလို့မရတော့ပဲနဲ့ဈေးကွက်မှာအတိအသီးဟာဈေးနှုန်းတွေမြင့်တက်လာတဲ့အခါကျွန်တော်တို့ရဲ့ဒီ10မျိုးထားပါတော့နော်ဥပမာ10မျိုးပေါင်းဆက်ထားတဲ့ဒီလက်ဖက်ထုတ်လေးဟာလည်းကံပဏီရဲ့ကျွန်တော်မှရှိတဲ့ဝန်တန်းရာချီတဲ့သူတွေကိုကိုစားပြုနေတဲ့အတွက်ဝန်တန်းရဲ့စိတ်ကြီးနောက်တစ်ခါထုတ်လုပ်မှုစိတ်တွေမြင့်တက်လာတဲ့အတွက်ကြောင့်မလို့တို့တွေဒီလောက်ပြည်သူနဲ့တူခြေကံလူတန်းစားဖြစ်လူလက်တန်းစားဖြစ်စဉ်းကြံခံပြီးသွားပြီဆိုရင်ဖြစ်ပင်ဖြစ်လိုက်တဲ့အချိန်ကိုရောက်လာပြီတို့တွေတကယ်ကိုအနီရောင်အဆင့်ကိုရောက်လာပြီဖြစ်တဲ့အတွက်ကြောင့်မလို့ပြောင်းလဲမယ်ဆိုပြီးတဲ့အခါကျတော့မှကျွန်တော်တို့ဒီမူလအထုတ်လေးပါပဲဒါပေမဲ့ကျွန်တော်တို့ဒီဆရာနဲ့ပြောင်းလဲတဲ့အခါမှာပို့ပြီးတော့မှပမာဏကိုပို့ထည့်နိုင်တဲ့ပမာဏအထိအတွက်နိုင်ဆုံးအတွက်အကြီးသေးကိုလည်းခုနလိုတဖြည်းဖြည်းနဲ့ marketing မှာဘာဖြစ်လာလဲဆိုတဲ့အခါကျတော့လက်ဖက်တွေဟာတဖြည်းဖြည်းနဲ့ရှင်ပြိုင်ကြရင်လည်းစီမပါပြားမပါအရတာတွေချို့တက်လာရင်ဖြစ်လာတာမျိုးမဖြစ်အောင်အရတာကိုပို့ပြီးကောင်းမွန်အောင်ဟိုးလွန်ခဲ့အနှစ်20ကထုတ်ခဲ့တဲ့အရတာမျိုးဖြစ်အောင်စီရွှဲရွှဲနဲ့ကောင်းကောင်းမွန်လက်ဖက်လေးတစ်ထုပ်ဖြစ်ပြီးတော့မှဒါအခုဆိုလို့ရှိရင်တရာဆိုတဲ့နေရာကိုပြောင်းမယ်ဆိုရင်ဒီစားသုံးသူပါလေလက်ခံပါပဲဆိုတော့ကျွန်တော်အဖက်ဖက်ကနေပြီးတော့ research လုပ်တဲ့ analysis လုပ်ပြီးတဲ့အခါကျမှကျွန်တော်တို့ဒီအခု6လပိုင်းမှာပြောင်းလဲလိုက်တာပါ
မြန်မာတနိုင်ငံလုံးမှာလက်ဖက်စိုက်ဧကပေါင်း2300လီတောင်နီပါရှိပြီးရှမ်းမြောက်ဒေသမှာတော့စိုက်ဧက3300လီတောင်နီပါနဲ့စိုက်ဧကအများဆုံးတည်ရှိရာဒေသလေးဖြစ်ပါတယ်လက်ဖက်ညွန့်တွေကိုပုံမှန်ခုဆွတ်မနိုင်တော့ဘဲအပင်ပြည့်စုံနိုင်တာမရှိတော့တဲ့အတွက်ခုဆွတ်ဖို့ခက်ခဲတဲ့အပင်ကြီးတွေဖြစ်ကုန်တာပေါင်းပင်တွေထလာပြီးလက်ဖက်ရိုင်းခင်းတွေဖြစ်လာသလိုမျိုးစီလိုအပျက်စီးမဲ့အရေးနဲ
ဒီလိုမျိုးထိခိုက်ပျက်စီးမဲ့အရေးကိုစိုးရိမ်နေကြတာပဲဖြစ်ပါတယ်ခင်ဗျာအခုတင်ဆက်ပေးခဲ့တဲ့မြေပြင်သတင်းကြောင်းညာတွေကိုရေဒီယို NUG သတင်းတော်မတ်ကြီးမုံကပေးပို့ထားတာဖြစ်